ူလေးဘေကျော်ကိုထိုးထားတယ်မင်းသားကြီးလိုက်ပေးထားတယ်ဗျ။အိုးကျောင်းဟုတ်ပါတယ်ဗာကြီးပြူကြီးဟောပါတယ်ကန်ထားတာဗာကြီးပြူကြီးပြောနေတယ်ဗျခြေဝဲဆုံးလို့စိတ်တက်ကြတာနေမယ်ဆိုရင်ခြေဝဲကမခြေနိုင်ပြန်တယ်လို့ရတယ်ဗျဒီဝဲကိုရှုံးသွားလို့လို့ချင်းဒီပေါ်တာကုတ်ပေါ်ကိုပြန်ဝဲသင်းဝင်အနေနဲ့ခြေတောင်ချခွင့်မရှိတော့ဘူးဒါကိုတော့ကစားသမားအနေနဲ့တိဖို့လိုတယ်ဗျအော်ပါလေအဆုံးသက်ပေးထားတယ်နော်အိုးအိုးမိထားတယ်ဗျာကျောင်းစီကကောင်းပါတယ်တည်ထားတာလေမိသားကြီးအာကျောင်းစီကတည်ကြီးကြံတဲ့အခြေအနေမျိုးပေါ်မှာမိသားကြီးကတော့အကောင်းဆုံးဆုံးလိုက်သက်ပေးထားတယ်တိုးပေမဲ့လဲကျောင်းတိုက်ရဲ့ဘဲခြေဝင်ကိုအမမချင်းကပြန်ကြော်လာပြီးတော့ចောင်းစီကလိုက်လို့မရတဲ့အခြေအနေမျိုးမှာပြန်ကြသွားတဲ့အတွက်အမှတ်တမှတ်ထက်နစ်နာပါလေဗျ။အိုး။ဒါဝက်ဘလူနိုင်လဲဆိုတော့ကပလူတော့နိုင်သွားပါလေခင်ဗျ။ចောင်းတိုက်ခံမိထားတယ်။ထိုက်ရထားတယ်ဗျ။အတူထည့်ပေးထားတယ်ဗျ။ကန်ဟော။ဟာမင်းသားကြီးဟာ။ဘာပြောရမှန်းတော့မသိတော့ဘူးအမှတ်တမှတ်ကိုတော်တော်နစ်နာတယ်ဗျဒီပွဲတွေကအမှတ်တမှတ်ကလည်းတော်တော်ကိုပါဗျာစူချင်း25သိန်းလို့ကြားပါတယ်ဗျအာတိတို့ထွက်သွားပါပြီဗျကောင်းပါလေဘလော့ကင်းပွားရင်တော့ဆန့်ကန်ပေးထားတာကျွန်တော်အေဂျင့်အားပေးနေပါတယ်ဆင်ပြေတော့ဟုတ်ကဲ့ပါမမီကြော်ညာတဲ့သူကအားပါတက်ကြွဟုတ်တယ်ဗျကျွန်တော်ဝေးတယ်ဗျာမျိုးလေးစားပြီးဘယ်ကျော်မင်းသားကြီးဘယ်ကျော်တဲ့တောင်းဆရာတော့အကောင်းဆုံးပြန်တည်ပေးထားတယ်အေးစောနာတယ်ကအဲ့လိုဖြစ်နေရပါဗျတောင်းဆရာလည်းရိုင်သွားတဲ့ချင်းကိုအကောင်းဆုံးတော့လိုက်တည်ပေးထားတယ်ဗျချင်းကတော့ကြွားသွားတယ်တူတော်ညာလည်းပဲမင်းသားကြီးရဲ့အဆုံးသက်ကတော့အကောင်းမွန်သွားတယ်ဗျvery good ဖြစ်သွားတာပေါ့4 over ចောင်းနိုင်စားပြီးထက်မှန် 5-4 နိုင်စားပြီးခန်းနာတယ်ဗျမျိုးလေးချမ်းဒိုင်းခန်းနာတယ်ဗျဟာဟာချင်းကတဲတော့တော့မျိုးလေးကအဲ့ဒီနားမှာပဲသွားမြင်လိုက်လားတို့ပြင်မယ်လေချင်းကအနောက်ကိုထွက်သွားတဲ့အတွက်ចောင်းတိုင်းနေနဲ့အကောင်းဆုံးလိုက်အဆုံးသက်ပြင်မယ်လေအမှတ်တမှတ်ကចောင်းဆရာတို့ရရှိသွားတယ်ဗျ satisfied မင်းသားကြီးစားပစ်မင်းသားကြီးစားပစ်ထတ်တူးတယ်ဗျဖန်လာတယ်အကောင်းဆုံးပဲကွာတည်ပေးတာလားဟာအိုးကြားရဲကြပြီတမတ်ထပ်ပေးလိုက်ရပြန်ပြီဗျာယူဘက်ကာကြီးနေနဲ့ဆင်ပြီးတော့အသင်းကိုတော်တော်ကိုအေးနေနေတယ်ဗျာအချိန်ဒီမျိုးမှာကြုံတွေ့ရင်ဆိုင်နေရတယ်မင်းသားကြီးចောင်းဆေရကဲချီရှူနေတဲ့ပြိသက်ကြီးမြင်တဲ့အတိုင်းပဲဗျာဟုတ်ပါတယ်ဗျာကျင်းဝက်ကလည်းတော်တော်အားနေတယ်ဆောင်းတော့ကျွန်တော်ပြော။ Oh! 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 Yes sir Biro. ကျွန်တော်အစီအစဉ်တင်ဆက်နေသူအနေနဲ့ကတော့ဘလူဒီတင်ဆက်အောင်တော့မသိတော့ဘူး။ကျောင်းလိုက်စားပစ်စတိုးလေဗျကစားတဲ့တောင်းဆရာမင်းသားကြီးအချိန်ဒီမှာကစားတဲ့အချိန်နဲ့လှုပ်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 ဖြစ်သွားတယ်ဒါရမ်းရေးကြည့်တဲ့အချိန်ဖြစ်လို့တောင်းဆရာတည့်ပေးထားတယ်ဗျအကောင်းဆုံးနေရာမှာပဲရှိနေတယ်ကောင်းပါတယ်နော်မင်းသားကြီး broken ဆင်အောင်ကန်ပေးထားတယ်ဗျလမ်းကြောင်းကတော့ broken လမ်းကြောင်းသားရဲ့မှာပဲတိုးတော်ညာလည်းပဲမင်းသားကြီးရဲ့ speed ကတော်တော်ကောင်းတဲ့အတွက်ဘေးထွက်ဖို့များပါတယ်
ကောင်းတယ်မိနာကြီးထုတ်ပေးထားတာကောင်းပါတယ်ကွာအကြောင်းဆရာတည်ပေးထားတာလည်းဒီကြီးမျိုးဟုတ်ကဲ့ပါကျွန်တော်ကတော့အားပါသွားတယ်ဗျနော်ပဇာသမားကြီးနေရာရောက်သွားတဲ့အတွက်စိတ်ကရောက်သွားတဲ့အတွက်အားပါတယ်မင်းသားကြီးအိုးမင်းသားကြီးစားပြီးတမှတ်ရရှိသွားပြန်ပြီဗျမင်းသားလက်ခုလာမင်းသားလက်ခုဆရာလေးစားပြီးโยลีโอ้ลัทธิวาเลยเปียมินดาอีบรอเกนอ่ะเนนัทธิพี่แล้วตะเผ็ดทิ้งก็เปลี่ยนจัดตาได้ไม่ยากหรอกแกเซมัส3แมตช์มินดาอีซาเป้วินเนี่ยมีเปียโอ้มินดาอีมองรู้สึกปูก้าวมาตัวรู้เนี่ยเฉยเสร็จดีอ่ะเลยก้าวหมู่มาเลยเปียว่าจะไม่ต้วยผิดเลยတော့ไม่ပြောတတ်ပါဘူးအတေယုံမလေးမဟုတ်ဘူးဗျဘေးကကလမဗျကျောင်းနားမှာရက်နေတာအဝင်ပုချင်းဟာကောင်းနေဗျမင်းသားကြီးသုံးလုံးကန်တက်မဗျ yes ကောင်းပါလေဗျမင်းသားကြီးသုံးလုံးကန်တက်သွားတဲ့အချိန်မှာအဆုံးသက်ကောင်းမွန်လို့နဲ့အဆုံးသက်ပေးသွားတဲ့အတွက်ကျောင်းတည်းရဲ့ broken တောင်မှုတွေမှာလည်းတော်တော်လေးမှပန်းနေတယ်လို့ပြောရမယ်ဗျမင်းသားကြီးကံမဲ့ချင်းလန်းကျောင်းထဲမှာပဲအကုန်လုံးကရှိနေတယ်ဗျကျောင်းဆရာအကောင်းဆုံးတည်ပေးထားတယ်ဗျညှိတယ်ဗျ broken ညှိထားတယ်အိုးဘောပါသေးရဲ့ဒီတမှတ်တာပေးလိုက်ရမယ်ဆိုရင်တော့လွယ်ဦးဗျဟာဂျိုလေးအခုတင်ဆက်ပြရုံမလှလို့ဗျရုံမပြဘူးဗျโยลิเตวีท่าเลยครับก้องมาเลยเนาะจ้องไตควยจิ้งโกมินดาอีบรอกิ้งอปอมตะตายาลิกั่นฉะตัวเลยครับ yes yes บอมินิซอต้งลงนะตะบักอปายไหนตัดอ่ะมั้ยส่วนเนาะคันนาเลยครับโยลิบรอกิ้งมาลุดตัวเลยครับโอเคทีโลชินิမျိုးมาတော့ไฟเตอร์ตะอย่างนี้เนี่ยบรอกิ้งตัดไปท้าตินเลยลูกเมียนเลยครับดีไนนี้อพ่นเสยโบสรเราဘလို့မှမဖြစ်နိုင်ဘူးလို့တော့မြင်နေဗျကျွန်တော်အနေနဲ့ကတော့ចောင်းညာစားပြီចောင်းညာစားပြီလှုပ်လှုပ်မလားကဲကြည့်မယ်ဗျာကောင်းနေဗျတည်ကြီးနေရတယ်ရလေဟမ်မျိုးလေးတည်ကြီးနေရတယ် broken လို့ပဲဘာပဲဖြစ်ဖြစ် broken လေးအဲ့လိုတားပေးထားတဲ့အတွက်တစ်ဖက်ကတန့်ရတဲ့ fighter တယောက်အနေနဲ့တော့အတားစီးတစ်ခုကိုကြော်ဖြတ်ရတဲ့အတွက်နိုင်ငယ်တော့စိတ်စနုပ်ရှိတယ်ဗျအာရှုံးလေဘေးကအိုးရက်နေတာចောင်းတိုက်စော်လာအိုးမျိုးလေးစားပဲចောင်းစရာဖမ်းထားတယ်ဗျအလွတ်ပဲဗျာအလွတ်ပဲကောင်းပါနဲ့ဘေးကတယုံမှမဟုတ်ကလမာကြီးဗျသူ့တန်လေးကြားသွားတာရင်ခုန်တာငါတယောက်လေးထင်တယ်ကျွန်တော်ပြောတာလားကြော်ကြော်မင်းဦးရေဟာဟာจ้องไดซาบิไฟท์แทตู้เลยเปียมันเลดาดิยังตู้ตัดล่ะเนี่ยมันเลยเปียมันเลสกายงะดานิชินเนี่ยမျိုးတော့ဖြစ်တဲ့အတွက်ဒီမှာကသားရဲ့5ပြည့်နှစ်ဖနစီကသားရတာများတယ်ဗျနိရှင်နဲ့ပွဲတွေကြတော့သူတို့ကပူပြီးတော့အတာွားတော့ကလေးလေတော်တော်တိုးတက်လာပါတယ်ဝေးွားပဲဗျာဘရိုကင်ထိပြီးတော့ဒီချင်းနဲ့ဒီအချင်းနေတိုင်းဆိုရင်တော့ယူဘက်ကကြီးရရင်တော့ပြိုင်ပွဲပြိုင်ပွဲကိုလက်လွတ်ဆုံးရှုံးရမယ့်အခြေအနေမျိုးဖြစ်သွားပြီဗျာဝေးပြန်ပြီဗျာကဲစင်ပြူတော်အတင်းကတော့အိမ်ထဲဝင်ဖို့တလှမ်းပဲကြံတော့တယ်ဗျစင်ပြူတော်တို့ဘုတ်ဆုံမတို့ဟုတ်ပါဘူးစင်ပြူတော်အတင်းမှာဟုတ်တယ်ကိုတိုင်မန်လေးအတင်းတွေတော်တော်ကောင်းလာတယ်ဗျမန်လေးကကလေးကဲမင်းသားကြီးစားပြီโอเคကျွန်တော်အစီအစဉ်တင်ဆက်နေစဉ်အတွင်းမှာပဲစင်ပြူတော်အသင်းက22မိနစ်နဲ့ယူဘက်က15မိနစ်ကိုအနိုင်ရရှိသွားတယ်ဗျာစင်ပြူတော်အသင်းကနှစ်ပွဲပြည့်နဲ့နိုင်ရရှိသွားပြီးတော့